ဒီကြေရဲအေပရလာတဲမှာစကောင်စီတက်ကြောင်းအသက်ဆုံးရှုံးခဲ့ရတဲ့အမျိုးသမီး59ရောက်ရှိပြီးအမျိုးသမီး40ကျော်ကလည်းဖမ်းဆီးထိန်သိမ်းခြင်းခံခဲ့ရတယ်လို့မြမအမျိုးသမီးတမကပီဝရကမနေ့ကမေလ2ရက်နေ့မှာဖော်ပြထားပါတယ်။တိုင်းနယ်ပြည်နယ်6ခုမှာအသက်ခံခဲ့ရတဲ့အမျိုးသမီး59ရောက်ရှိပြီးစကိုင်းတိုင်းကံဘလူးမြို့နယ်ပစီကြီးကျေးရွာကိုအေပရလာ17ရက်နေ့ကစကောင်စီတက်ကလေးချောင်းနဲ့ပုံကျ
ဖမ်းလို့ပေါ့နော်အဲ့လိုမျိုးဒီလူခွင့်ရင်တက်ကြွလို့ရှာတဲ့အမျိုးသမီးတွေဝင်ရောက်ဖမ်းဆီးပြီးတော့အထဲမှာတနက်နဲ့ပြစ်တက်ပြီးတော့ဟောတည်ဆုံသွားတဲ့အမျိုးသမီးတွေလည်းရှိတယ်ပေါ့လေပြီးခဲ့တဲ့ April လထဲမှာတိုင်းနယ်ပြည်နယ်တွေကဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့အမျိုးသမီး43ယောက်ထဲမှာစကိုင်းတိုင်းကလေးမြို့နယ်က9ယောက်အများဆုံးပါဝင်ခဲ့ပြီးပဲခူးတိုင်းညောင်လေးပင်မြို့နယ်တွေမှာ၄ယောက်နဲ့ဒုတိယအများဆုံးဖမ်းဆီးခံခဲ့ရတာကိုတွေ့ရပါတယ်။ဖမ်းဆီးခံခဲ့ရတဲ့သူတွေထဲမှာတက်ကြွလှုပ်ရှားသူတွေတော်လှန်ရေးမှာတနည်းတစ်ပုံနဲ့ပါဝင်ပတ်သက်နေသူတွေလည်းပါဝင်ပြီးအများစုကတော့လူမှုကွန်ရက်တွေမှာတော်လှန်ရေးနဲ့ပတ်သက်တဲ့စာသားတွေတင်တာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပစီကြီးမှာလူအစုလိုက်အပြုံလိုက်တေဆုံးမှုအပေါ်ဝန်းနေကြောင်းရေးသားတာတော်လရင်နဲ့ပတ်သက်တဲ့အခြေအနေတစ်ခုခုကိုဖုန်းထဲမှာတွေ့ရှိရတာတွေကြောင့်ဖြစ်တယ်လို့မဆူဆူကပြောပါရယ်စစ်ကြောရေးကာလတွေမှာဖန်ဆီးခံရတဲ့အမျိုးသမီးတွေအဒီထောင်သွင်းမှာဟိုအမိန်ချပြီးတဲ့အမျိုးသမီးတွေဆိုရင်လုံလောက်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေမရဘူးတပြိုင်တည်းထဲကျန်းမာရေးဆောင်ရှောက်မှုတွေအပြင်ဟိုဒီအဂျင်ဒါနဲ့ပတ်သက်တဲ့ဒီအခွင့်အရေးတွေပေါ့နော်အပြေအဝါရရှိတာမျိုးမရှိဘူးပေါ့ဥပမာဆိုရင်ထောင်ဝင်စားတွေကိုကန့်တတ်တာမျိုးတွေတည်င်းအချက်လက်တွေကိုဖျက်တောက်တာမျိုးတွေလည်းရှိတယ်ဒီရုပ်ပိုင်းဆိုင်ရာအပြင်စိတ်သက်စစ်ဆင်ရေးအပိုင်းတွေပါအများကြီးလုပ်ပြီးတော့အဖိနှိပ်ခံရတဲ့အနေအထားမျိုးတွေကိုကျမတို့တွေ့ရတယ်ပေါ့နော်ဒါအပြင်ဖန်ဆီးခံရတဲ့အမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာအမျက်ထုတ်စော်ကားမှုတွေလည်းရှိနေပြီးကိုထီလက်ရောက်ဖြစ်စေနှုတ်အားနဲ့ဖြစ်စေစော်ကားပြောဆိုတာတွေလည်းကြုံတွေ့ရတယ်လို့မြမအမျိုးသမီးတမကကပြောပါရယ်စစ်တပ်ကအာဏာသိမ်းထားတဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့ကစပြီး2023ခုနှစ်ဧပြီလ28ရက်နေ့အထိဖန်ဆီးထိန်းသိမ်းခံထားရတဲ့အမျိုးသမီး3390ဦးပြစ်ဒဏ်ချမှတ်ခံထားရသူပေါင်း819ဦးနဲ့တည်ဆုံးသူပေါင်း913ဦးရှိတယ်လို့မြမအမျိုးသမီးတမကရဲ့စာရင်းတွေအရာသိရပါတယ်။အခုစာရင်ဟာနိုင်ငံရေးအကျဉ်းသားများကူညီစောက်ရှောက်ရေးအသင်း AAPP နဲ့မြမအမျိုးသမီးတမက BWU ကကောက်ယူထားတဲ့အချက်လက်တွေဖြစ်ပြီးတော့စုံစမ်းဆဲစာရင်းတွေလည်းရှိနေတာကြောင့်မြေပြင်အရေးအတွက်ကအခုထပ်ပိုမိုများပြားနိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်။